အားလုံးပဲမင်္ဂလာပါ 𝐒𝐿𝐵𝐾𝐻 Academy ရဲ့ YouTube channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ How to book your PTE exam PTE test တစ်ခုဘယ်လို book လုပ်ရမလဲဆိုတဲ့အကြောင်းအရာလေးကို knowledge sharing လုပ်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ psmpte.com ကိုသွားမယ် home page ရဲ့ညာဘက်ပေါ်တော့မှာရှိတဲ့ sign in ကို click လုပ်မယ်နောက်ပြီးရင် sign in or create account account ရှိပြီးသားလူတွေက username နဲ့ password ရိုက်ထည့်ပြီး login လုပ်ရုံပဲ account ရှိသေးတဲ့လူတွေအတွက်ကတော့ sign up လုပ်ရမယ် PTE account တစ်ခုဘယ်လို create လုပ်ရမလဲဆိုတာ knowledge sharing လုပ်ပေးထားတဲ့ video ရဲ့ link ကို description မှာထည့်ပေးထားပါမယ်ဆိုတော့ login လုပ်လိုက်မယ်ဒီ page ရဲ့ find your tests အောက်မှာကိုသွားဖို့စီစဉ်နေတဲ့နိုင်ငံကိုရွေးပေးရမယ်နောက်ပြီးသွားရတဲ့ရည်ရွယ်ချက်ရွေးပြီးရင် book PTE Academy ဆိုတဲ့ button ကိုနှိပ်လိုက်မယ် booking question page မှာလိုအပ်တဲ့ information တွေကိုဖြည့်ရမယ်ပထမဆုံးကတော့ကိုယ့်ရဲ့မိခင်ဘာသာစကားရွေးရမယ်နောက် ID policyစမွဲဖြစ်ရင် passport ယူလာရမယ်ဆိုတာစသဖြင့်ပြောထားတဲ့ ID policy ကိုဖတ်ပြီးဆိုတဲ့အကြောင်းဒီ box လေးကို check လုပ်မယ် PSN ကနေမိမိရဲ့ school report တွေ personal details နဲ့အခြား information တွေကို visa application process တို့ immigration authorities တွေကိုပို့ပေးမယ်ဆိုတာသဘောတူပေးရမယ် terms and conditions တွေကိုသဘောတူမှစမွဲဖြေလို့ရမှာလေဆိုတော့ I agree ကိုယ့်ရဲ့ school card ကို Department of Home Affairs Australia နဲ့ Immigration New Zealand ကိုပေးရဖို့သဘောတူရမယ်ဒါကတော့ option နဲ့ပါနောက်တစ်ခုက PTE ဆံမွဲကိုဘယ်သူစီကနေတည်ခဲ့တယ်လဲဆိုတာဖော်ပြပေးရမယ် reasonable ဖြစ်တဲ့တစ်ခုကတော့ friend and family ပေါ့ပြီးရင်ကိုသွားဖို့လုပ်နေတဲ့နိုင်ငံကိုထည့်ရွေးမယ်ကိုရဲ့လက်ရှိအခြေအနေကျောင်းသားအလုပ်သမားမိခုစသဖြင့်ဖော်ပြပေးရမယ်နောက်ဆံမွဲဖြေရတဲ့အကြောင်းရင်းနောက်ဆုံးမှာကိုယ့်ရဲ့ occupation sector ကိုခြုံပြီးပြောပြရမယ်အချက်လက်တွေပြည့်စုံပြီဆိုရင် next ကိုနှိပ်လိုက်ပါမယ် PTE policies terms and conditions တွေအနေနဲ့ health and safety policy တွေစမဝဲဖြေမယ့်နေ့မှာစင်တာကိုအနည်းဆုံးနိုင်ဝက်စောပြီးရောက်ရမယ်စတာတွေ identification document အနေနဲ့ passport ယူလာရမယ် X center မှာဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေနဲ့စီကံချက်တွေအပြင် rescheduling policy နဲ့ cancellation policy စတာတွေကိုဖတ်ပြီးရင်သဘောတူပေးရမယ်ဆိုတော့ agreed ကိုနှိပ်လိုက်မယ်appointment page မှာပေါ်လာတဲ့ search bar မှာမိမိဖြေဆိုလိုတဲ့မြို့နာမည်ကိုရိုက်ထည့်ပြီး filter လုပ်လိုက်မယ်ဒီမှာဖော်ပြထားတဲ့ distance anyway ပေါ်မူတည်ပြီးဖြေလို့ရတဲ့ center တွေယူလို့ရတဲ့ရက်တွေမြင်ရမယ်ကိုရွေးတဲ့ရက်ပေါ်မူတည်ပြီးတချို့စင်တာတွေမှာမနက်ပိုင်း session ပဲဖြေလို့ရပေမဲ့တချို့စင်တာတွေမှာတော့မနက်နေ့လယ်ညနေစသဖြင့်အချိန်စရာတွေကိုရွေးချယ်လို့ရပါမယ်ရွေးပြီးရင် book ကိုနှိပ်မယ်booking detail တွေကိုစစ်ပြီးလို့အားလုံးအဆင်ပြေပြီဆိုရင် proceed to check out ကိုနှိပ်မယ်ဒီ billing page မှာကို profile ဖြစ်တဲ့ payment option နဲ့ card information တခြား personal data တွေကိုဖြည့်ရမယ်
next နှိပ်ပြီးရင်တော့ကိုရွေးချယ်ထားတဲ့ option တိုင်း payment process ကိုဆက်လုပ်ရမှာဖြစ်ပါတယ် payment successful ဖြစ်ပြီလို့ရှိရင်ဒီလို PSM PTE booking confirmation mail တစ်စောင်လက်ခံရရှိမှာဖြစ်ပါတယ်ဒီအဆင့်အထိပြီးလို့ရှိရင်တော့ကိုယ့်ရဲ့ PTE test အတွက် booking လုပ်တဲ့ကိစ္စပြီးဆုံးပြီဖြစ်ပါတယ်ကြည့်ရတာရှုပ်တယ်ထင်ရပေမဲ့လုပ်ကြည့်ရင်လွယ်ကူတဲ့ step by step နည်းလမ်းနဲ့ရှင်းပြပေးထားလို့အားလုံးပဲအဆင်ပြေမယ်လို့ယူဆပါတယ်ဆိုတော့ good luck everyone thank you for watching see you